1966 ခုနှစ် မြန်မာနိုင်ငံ တရားစီရင်ထုံး စာမျက်နှာနံပါတ် 1303 ဦးမောင်ပါနှင့် အယူခံတရက်လိုများနှင့် ကိုအောင်ထွန်းပါနှင့် အယူခံတရက်ခံများ ဤစီရင်ထုံး audio book ကို အထက်တန်းရှိနေ ဦးအောင်ခိုင်ဦး အထက်တန်းရှိနေ ဒေါ်ပြည့်ပြည့်ဖြိုးနှင့် တရားလွှတ်တော်ရှိနေ ဦးထိန်လင်းဦးတို့ မိသားစုကအ Season Song Yabi, Dor Yuba Somme Ma, Pajajin Pipadi. Nangan or the Yang Yong Jo, the Yama Batama Yukam Hu, the Yadu Ti Uta Pi Shi Twin, U Mang Ban Ne, as you can the Yellow Mian Ne, Go Ang Tong Ban Ne, as you can the Yakam Ya. The Yama Tin Tong, a make Lisa De, Ni Ubadi Nasa Kong, Nauta, Tati Twatam Ya, Yayu Nine Jin. Now, that the twatam ya, ya yu ya dwe, go by, sin chin, dine twa mu ana ya, the ya ubadi pong a dwe, sao yu a chin, do the ya a yu can yo a nip hin, when ya swap her yen a down she machi. Ni di, now that the twatam ya yu lo do, a down ya te, she ta ta jin machi chin, sao yu mu ma, jip ye di hu so nigh ma so nigh. ဆုံးဖြတ်ချက်အယူခံရုံးအနေဖြင့်မြည်သည့်အခါတွင်နောက်ထပ်တတ်သည့်ထွက်ချက်များကိုရယူနိုင်သည့်ဟုတရမကျင့်ထုံးအမိတ်၄၁နေဥပဒေ၂၇တွင်အတိအလင်းပြဋ္ဌာန်းထားသည်အောက်ယုံမှလက်ခံသင့်သည့်တတ်သည့်ခံချက်ကိုလက်မခံခဲ့လျင်သောလကောင်းအယူခံရုံးအနေဖြင့်ဆုံးဖြတ်ချက်ပြုနိုင်ရန်အလို့ nga တို့ဒီမဟုတ်အခြားလုံလောက်သည့်အကြောင်းတစ်ခုခုကြောင့်တတ်သေးကိုစစ်ဆေးရန်တို့မဟုတ်စာရွက်စာတမ်းတင်ပြရန်လိုအပ်သည့်ဟုယူဆနိုင်သောလကောင်းနောက်ထပ်တတ်သေးထွက်ချက်များကိုရယူနိုင်ပြီသည်ကတ်ဆိုဂျီနှင့် GBI မြေထားအတွဲ၃၁ဘုံပိုင်း၃၈၀ပရီဗီကောင်စီပါဆိုတင်နှင့် GBI မြေထားအတွဲ၃၁ပရီဗီကောင်စီတရား၄၃မာမတ်အကဘာခန့်နှင့်မိုတိုင် AIR ထောင်၉၄၈ခုနှစ်ပရီဗီကောင်စီ၃၆အာချန်စင်းနှင့်ကတာစင်း AIR ထောင်၉၅၀တရား၄၀ကျော်တရား၉၃ရည်ညွှန်းသည်အောက်ယုံအယူခံတရားသူကြီးအနေဖြင့်နောက်ထပ်တတ်သေးထွက်ချက်များရယူရာတွင် ကိုပိုင်းစင်ချင်းတိုင်းထွားမှုအာဏာအရတရားဥပဒေပေါင်းအတွင်မှဆောင်ရွက်သည့်ကိစ္စမျိုးကိုဒုတိယအယူခံရုံးအနေဖြင့်ဝင်ရောက်ဆက်ဖက်ရန်အကြောင်းမရှိကမလာရန်ချန်နှင့်ဘိုင်ချန်နက် အိုင်အာထောင်၉၅၀တရားလွှတ်တော်ချုပ်ရည်ညွှန်းသည်အောက်ယုံအမှုတွေရှိတတ်သေးထောက်ထားများအပေါ်အယူခံရုံးဤဆောင်ရွက်မှုများမှာပြည့်ပြည့်သည့်ဟုမဆိုနိုင်အကြောင်းပြချက်ရေးသားထားရန်ပြက်ကွက်ခြင်းမှာလုံနီလုံဟန်မှားယွင်းခြင်းသာဖြစ်ပေသည်ဤစဝါချန္ဒရာနှင့်ဂျီကင်ဒရာ အာမီရက်ဒီအိုင်အာထောင်၉၅၀လေးမတရရှေ့၄၈ဂူလန်ကွာဒါနှင့်ဆူလတန်အိုင်အာထောင်၉၅၀ငါဂျမူးနှင့်ကက်ရှမီ၂၃ရည်ညွှန်းသည့်အယူခံတရလိုအတွက်ဥပါဆွေအယူခံတရခံအတွက်ဥပါအောင်တရားသူကြီးဦးသက်ဖေးအယူခံတရခံများက အယူခံတရလိုတို့အပေါ်ပြည်ခရိုင်ဆင်မီဆွဲမြို့အနီးရှိခွေရဲကွင်းနံပါတ်956ဦးပိုင်နံပါတ်208မြေချင်းဧရိယာ2.32ညနေ8ကခန်းတော်ကုန်းမြေမှ 3.3 ရမတရားသူကြီးကအယူခံတရခံများသည့်ထိုမြေပေါ်ရှိထမ်းပေများကိုလုပ်ပိုင်ခွင့်ရှိတော်လဲအယူခံတရလိုတို့အနေဖြင့်ထိုမြေတွင်ရာလုပ်ပိုင်ခွင့်ရှိသောကြောင့်ထိုမြေအားလက်ရောက်မရနိုင်ဟုအဆုံးအဖြတ်ပြုကအယူခံတရခံတို့၏အမှုကိုပါလက်လိုက်လေသည်။
ထိုအမိတ်ကိုမကျေနပ်သဖြင့်ပြည်မျိုးရာဘတ်ခရိုင်ယုံတို့အယူခံဝင်ရာပညာရှိရာဘတ်ခရိုင်တရမတရားသူကြီးသည်မိမိသဘောအရာတတရအချို့ကိုပြန်လဲစစ်ဆေးပြီးနောက်အောက်ယုံဤဒီဂရီကိုပယ်ဖြတ်ကအယူခံတရခံတို့ဤအမှုကိုဆွဲဆိုသည့်အတိုင်းဒီဂရီချမှတ်လိုက်၏။ ထိုကဲ့သို့ချမှတ်လိုက်သောအမိတ်ကိုအယူခံတရလိုတို့ကမကျေနပ်သဖြင့်ဤဒုတိယအယူခံမှုတင်သွင်းလာခြင်းဖြစ်သည်။အယူခံတရလိုတို့၏ပညာရှိရှေးနေကြီးဥပါဆွေကအောက်အယူခံယုံအနေဖြင့်လုံလောက်သည့်အကြောင်းမရှိဘဲနောက်ထပ်တတ်သည့်ထွက်ချက်များကိုရယူခဲ့ပြီးထိုထွက်ချက်များအပေါ်မှီညာလျက်အဆုံးအဖြတ်ပြုခဲ့သည့်အတွက် အောက်အယူခံယုံဤစီရင်ချက်နှင့်ဒီဂရီတို့မှပြည့်ပြည့်သည့်ဟုယူဆသင့်ကြောင်းတင်ပြလာ၏။အယူခံယုံအနေဖြင့်မြည်သည့်အခါတွင်နောက်ထပ်တတ်သေးထွက်ချက်များကိုရယူနိုင်သည်ဟုတရမကျင်ထုံးအမိတ်50တင်နေဥပဒေ23တွင်အတိအလင်းပြဌာန်းထားသည်။အောက်ယုံမှလက်ခံသင့်သည့်တတ်သေးခံချက်ကိုလက်မခံခဲ့လျင်တော်၎င်း အယူခံယုံအနေဖြင့်ဆုံးဖြတ်ချက်ပြုနိုင်ရန်အလို့ငါဒိုဒီမဟုတ်အခြားလုံလောက်သည့်အကြောင်းတစ်ခုခုကြောင့်တတ်သေးကိုစစ်ဆေးရန်လို့မဟုတ်စာရွက်စာတမ်းတင်ပြရန်လိုအပ်သည်ဟုယူဆနှင့်တော်၎င်းနောက်ထပ်တတ်သေးထွက်ချက်များကိုရယူနိုင်ပေသည်။ထိုကိစ္စနှင့်ပတ်သက်၍အဓိကစဉ်းစားရမည့်အချက်မှာအဆိုပါတတ်သေးထွက်ချက်များမရရှိပါက အယူခံယုံအနေဖြင့်ဆုံးဖြတ်ချက်ပြုနိုင်ပါမည်လို့ဆိုခြင်းဖြစ်၏။ဆုံးဖြတ်ချက်မပြုနိုင်လျှင်နောက်ထပ်တတ်သေးထွက်ချက်များကိုရယူနိုင်ပေသည်။အောက်ယုံအမှုတွဲရှိတတ်သေးခံချက်များအပေါ်ဆုံးဖြတ်ချက်ချမှတ်နိုင်လျှင်နောက်ထပ်တတ်သေးထွက်ချက်များကိုရယူခြင်းမပြုနိုင်ပေ။တနည်းဆိုသောနောက်ထပ်တတ်သေးထွက်ချက်များအားလိုအပ်သည်မလိုအပ်သည်ကို အယူခံယုံအနေဖြင့်သာအဆုံးအဖြတ်ပြုရမည်ဖြစ်သည်။အမှုတွေများအနေဖြင့်ထိုကိစ္စတွင်တစုံတရာတောင်းဆိုပိုင်ခွင့်မရှိပေ။အမှုတွေများ၏ချိုးယွင်းချက်ကိုပြုပြင်ဖြည့်ဆွက်ပေးသည့်သဘောဖြင့်နောက်ထပ်တတ်သေးထွက်ချက်များရယူခြင်းမပြုအပ်မပြုနိုင်ပေ။ကတ်ဆိုဂျီနှင့် GPI မီယက်ထာတက်ပါဆိုတင်နှင့်လာမိုဟန်နှင့် Mamet Akaban Khan Nih Mo Dai Tong Achan Sin Nih Gata Sin Lee. Shaku Amu Dwin, Nau Tha Tati Thwa Chan Miya Ya Yu Yen, Amu Dwin Miya Ka, Shao Tha Jin Mabiu Khe Cha Bi. Yu Khan Yo, Pinyan Shi Diya Du Ji Di, Na Pha Shi Ni Miya Gu Ja Na Bi Nao, Si Yin Cha Cha Ma Jin Mabiu Nain Da Pien, Lakang Yi Da Bo Iya, တတ်တေများကိုခေါ်ယူစစ်ဆေးခဲ့ခြင်းဖြစ်သည်။ရှင်တို့ခေါ်ယူစစ်ဆေးခဲ့သူများမှာအယူခံတရလို့နှစ်ဦးနှင့်မူလယုံတွင်စစ်ဆေးခဲ့သည့်မြေစရင်အရာရှိနှစ်ဦးသာဖြစ်ပေသည်။မူလယုံတွင်စစ်ဆေးခြင်းမပြုသည့်ပြင်ပတတ်တေများကိုခေါ်ယူစစ်ဆေးခဲ့ခြင်းမဟုတ်ပေ။မူလယုံတွင်စစ်ဆေးပြီးဖြစ်သည့်တတ်တေအချို့ကို အရေးကြီးသောအချက်အလက်နှင့်ပတ်သက်၍မရှင်းလင်းသည်ကိုရှင်းလင်းအောင်ခေါ်ယူစစ်ဆေးခြင်းသာဖြစ်လေသည်။တို့ဖြစ်ရာအောက်အယူခံယုံပညာရှိတရားသူကြီးအနေဖြင့်နောက်ထပ်တတ်သေးထွက်ချက်များရယူရာတွင်ကိုယ်ပိုင်ဆင်ခြင်တိုင်းထွာမှုအာဏာကိုထင်ရှားသိသည့် ရှင်တို့ကိုပိုင်ဆင်ခြင်တိုင်းထွာမှုအာဏာအရတရားဥပဒေဘောင်အတွင်မှဆောင်ရွက်ခဲ့သည့်ကိစ္စမျိုးကိုဤုံသည်ဒုတိယအယူခံယုံအနေဖြင့်ဝင်ရောက်ဆွတ်ဖက်ရန်အကြောင်းမရှိချေ။ဤအချက်နှင့်ပတ်သက်၍ကမလာရန်ဂျန်နှင့်ဘိုင်ချန်နက်ငါတို့အမှုပါအောက်ပါဆုံးဖြတ်ချက်ကိုသာရည်ညွှန်းလိုပေသည်။ Where the appeal court allows the additional evidence to be given in order to clear up certain matter and for the purpose of enabling it to come to a proper decision on the point, the matter is fully covered by Order 41, Rule 27, Civil Procedure Code, and no objection can be taken to the court's
adopted by the appellate court in second appeal, as there is no reason to interfere in the exercise of the court's discretion. ယူကန်တရလိုတို့ဤပညာရှိရှေ့နေကြီးဥပါစွေခပင်အောက်အယူခံယုံပညာရှိတရားသူကြီးသည်နောက်ထပ်တတ်သေးထွက်ချက်များကိုမြည်သည့်အတွက်ရယူခဲ့သည်ဟုအကျိုးအကြောင်းပြသခဲ့ခြင်းမရှိ၍၎င်း၏ပြုမူချက်မှာတရားဥပဒေနှင့်ဆန့်ကျင်နေသည်ဟုထပ်မံတင်ပြလာ၏အောက်အယူခံယုံပညာရှိတရားသူကြီးသည်၎င်း၏အမှုတွင်ရှိ1965ခုနှစ်ဇန်နဝါရီလ25ရက်နေ့စွဲပါနေ့စဉ်မှတ်တမ်း၌အရေးကြီးသောအချက်အလက်များနှင့်ပတ်သက်၍သက်သေထွက်ချက်များရလိုကြောင်းဖော်ပြခဲ့သည်အကယ်၍ထိုဖော်ပြချက်သည်မြည်သည့်အတွက်နောက်ထပ်သက်သေထွက်ချက်ရယူလိုသောအကြောင်းပြချက်တစ်ခုမဟုတ်ဟုဆိုစေကာမူအောက်ယုံအမှုတွင်ရှိသက်သေအထောက်အထားများအပေါ်အယူခံယုံကအဆုံးအဖြတ်မပြုနိုင်ကြောင်းပေါ်လွင်နေပါကအကြောင်းပြချက်ရေးသားထားခြင်းမရှိကာများဖြင့်အောက်အယူခံယုံ၏ဆောင်ရွက်မှုမှပြက်ပြယ်သည်ဟုမဆိုနိုင်ချေအကြောင်းပြချက်ရေးသားထားရန်ပြက်ကွက်ခြင်းမှလုံနီးလုံဟန်မှားယွင်းခြင်းသာဖြစ်ပေသည်လုံးဝပြက်ပြယ်သောဆောင်ရွက်မှုဖြစ်သည်ဟုမယူဆနိုင်ဤစဝါချန္ဒရာနှင့်ဂျိုခင်ဒရာ6ခရစ်ရှနာရက်ဒီနှင့်ရာမီရက်ဒီ9ဂူလန်ကွာဒါနှင့်ဆူလတန်10ယခုအမှုတွင်မူလယုံ၏အမှုတွဲကိုဖတ်ရှုလျှင်မူလယုံပညာရှိတရားသူကြီးသည်အလွန်လုံသက်နုနယ်သေးသည့်တရားသူကြီးတဦးဖြစ်သည်ဆိုခြင်းမှပေါ်လွင်နေ၏သက်သေများ၏စစ်ဆေးချက်မှပြည့်စုံခြင်းမရှိသဖြင့်အယူခံယုံပညာရှိတရားသူကြီးအနေနှင့်အမှန်တရားကိုရှေ့ရှုကာနောက်ထပ်သက်သေထွက်ချက်ယူခဲ့ရကြောင်းပေါ်ပေါက်နေသောကြောင့်၎င်း၏ဆောင်ရွက်ချက်သည်အကြောင်းပြထားခြင်းမရှိစေကာမူပြက်ပြယ်ခြင်းမရှိထို့ပြင်အောက်အယူခံယုံမှစစ်ဆေးခဲ့သောသက်သေများမှမူလယုံကစစ်ဆေးခဲ့သည့်သက်သေအချို့သာဖြစ်သည်မူလယုံ၌စစ်ဆေးခြင်းမပြုသည့်တတ်သိများမဟုတ်ပေ။ထိုအချက်ကိုထောက်ရှုလျင်လည်းအောက်အယူခံယုံ၏ပြုမူချက်မှာတရားလက်လွတ်ဆောင်ရွက်ချက်မဟုတ်ကြောင်းထင်ရှားသည့်ဒုဖြစ်ရာနောက်ထပ်တတ်သိထွက်ချက်များကိုရယူခဲ့သည့်ဆိုသောအချက်ဖြင့်အောက်အယူခံယုံ၏စီရင်ချက်ကိုပယ်ဖျက်ရန်အကြောင်းမရှိပေ။အခင်ဖြစ်ထမ်းပင်ကုန်မြေသည်အယူခံတရခံတို့နှစ်ပေါင်းများစွာလက်ရှိပိုင်ဆိုင်ခဲ့သောမြေဖြစ်သည်ဟုအောက်အယူခံယုံကဆုံးဖြတ်ထားမြေဖြစ်သည်ဒုတိယကဘာစစ်ကြီးမဖြစ်မီခါစ၍ထိုမြေပေါ်ရှိထမ်းပင်များကိုအယူခံတရခံဦးအောင်ထွန်း၏ရောက်ခမဦးအောင်စိန်ကထမ်းတက်ကထမ်းပင်ခွန်များဆောင်ခဲ့ပြီးဦးအောင်စိန်ကွယ်လွန်သွားသောအခါအယူခံတရခံဦးအောင်ထွန်းကဆက်လက်၍ထမ်းတက်ခဲ့သည်ထို့နောက်ထမ်းပင်အခွန်များကိုဖျက်သိမ်းလိုက်သောအခါအယူခံတရခံသည်1948ခုနှစ်မှစ၍မြေကွက်တစ်ခုလုံးအတွက်နှစ်စဉ်အခွန်ဆောင်ပြီးထမ်းတက်ကလက်ရှိလုံဆောင်ခဲ့သည်ဆိုသောအချက်မှသက်သေထောက်ထားများရှိနေသည်အယူခံတရလိုတို့ကထိုမြေပေါ်၌လွန်ခဲ့သည့်နှစ်ပေါင်း60ကျော်ကလက်ရှိလုံဆောင်ခဲ့သည်ဆိုတော့လေလုံလောက်သောတတ်သည့်အထောက်အထားမတင်ပြနိုင်ပေအကယ်၍အမှန်တကယ်လက်ရှိလုံဆောင်နေရိုးမှန်ပါလျှင်အခွန်တော်စည်းချက်ကြောင့်တတ်သည့်အထောက်အထားတင်ပြသင့်ပေသည်အထက်ပါအကြောင်းရင်းများကိုထောက်ရှုလျှင်အယူခံတရခံတို့သာလျှင်အခင်းဖြစ်မြေပေါ်၌လက်ရှိဖြစ်သည်ဆိုတော့အောက်ယူခံယုံဤကောက်ယူချက်မှာသက်သေအထောက်အထားရှိနေသည့်ကောက်ယူချက်ဖြစ်ကြောင်းထင်ရှားသည်တယမကျင်ထုံပုံမတရားအရာအကြောင်းချင်းအားနှင့်ပတ်သက်သည့်ပထမအယူခံယုံဤဆုံးဖြတ်ချက်မှအတည်ဖြစ်သည်ဒုတိယအယူခံယုံအနေဖြင့်ထိုကဲ့သို့သောဆုံးဖြတ်ချက်ကိုလုံးဝသက်သေအထောက်အထားမရှိမှသာဝင်ရောက်ဖက်ဆွတ်နိုင်မည်ဖြစ်သည်သက်သေအထောက်အထားရှိနေလျှင်ထိုဆုံးဖြတ်ချက်သည်လုံးဝကျေနပ်ဖွယ်မရှိစေကာမူဒုတိယအယူခံယုံကပယ်ဖျက်ခြင်းမပြုနိုင်ပေမတ်ဖြူ2မိတရား6
ရမှုတွင်အခင်းဖြစ်မြေကိုအယူခံတရခံတို့လက်ရှိဖြစ်သည့်ဆိုသောပထမအယူခံယုံဤဆုံးဖြတ်ချက်သည်တတ်သည့်အထောက်အထားမရှိသည့်ဆုံးဖြတ်ချက်ဖြစ်သည်ဟုမဆိုနိုင်၍ဤယုံအနေဖြင့်ဝင်ရောက်ဆက်ဖက်ခြင်းမပြုနိုင်ဟုယူဆရမည်ဖြစ်သည်အထက်ပါအကြောင်းရပ်များကြောင့်ဤဒုတိယအယူခံမှုကိုတရားစရိတ်များနှင့်တကွပါလည်လိုက်သည်ရှေးနေကြီးစရိတ်30လေးချက်သတ်မှတ်သည်